Madame Delune, même si. Yeah,
Chico Buza Bunya Maria Rodiando, Uzo Nanda Gizakara Wabudu Gansena, and he, Sulami Budani, who jumped in it, Budani Puero, Bigamia Buroda, and then you look at the Vienjonet, New York, you buff, Chima Pilu and Net. Ara dana rajare uang dai do ji ji wino bidazu inda goa alo yo ya na rinda bao tuyo na na buku bono wa bimiru zaranda za mia ini zanda miu luro wimia ludare dana kuduka sirna saudize saudita mida dina kuduka sirna ya na na bao na kuduka sirna Hindu Bonsa Mimado, Kamu Kudukan, Sina Piaru Jump, Bibo Yabong, Babo Yoga, Bondoga Bong, Andre Bon Makelo, Nyanya Biu, Ubiduka, Nabiduka, Tibiduka, Richuga, Soya, Nyanya, Mamini Babu, and the Bibu Siu Pulu Ato Adi, Kama Sra Kuduka, Nudi, Menya Punya, Jesu Biu. Niban Chanda Guya Luya Lue, Miyama Piu Lue Nanya Di Pijama Zi. Ambani Su. Harani Kinderina Dapa, Insa Dina, Maya Zami, Nobahan Tadoa, Ila Deka, Nibani, Dudiyami, Ambani, Kinderina Dapa, Insa Dina, Maya Zami, Nogahan Katoa, Ilandika, Livandi, Kadiyandi, Mandandi, Hidrina Taha, Yisa Dina, Maya Zami, Nogahan Katoa, Ilandika, Livandi, Yamamadami, Namurita, Amadami Sashira, Namo Dada Bhagavadu, Rahadu, Mama the Buddha, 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 โลสงโฆโลสงโฆนิมิโนมุตโตนิมิโนมุตโตภูโนชาวานิภูโนชาวานิตะโกรณันตะนิตะโกรณันตะนิอิสุนะมุตโตอิสุนะมุตโตยัสวะเปยอะยัสวะเปยอะชิกุวะอิชิกุวะอิภุตันตระนังกิสสามิภุตันตระนังกิสสามิ Dudiyami Buddhantra Nagisami Dudiyami Buddhantra Nagisami Dudiyami Dhammantra Nagisami Dudiyami Dhammantra Nagisami Dudiyami Dhangantra Nagisami Dudiyami Dhangantra Nagisami Dudiyami Buddhantra Nagisami Dudiyami Buddhantra Nagisami Dudiyami Dhammantra Nagisami Dudiyami Dhammantra Nagisami Tadiyami Dhangantra Nagisami Tadiyami Dhangantra Nagisami Piyakuwe Piyakuwe Tegujwe Tegujwe Apemecha Apemecha Nibaya Nibaya Tiyakuwe Tiyakuwe Pinyajwe Pinyajwe Apemecha Apemecha Nibaya Nibaya Nangakuwe Nangakuwe Sizenjue Sizenjue Apemecha Apemecha Nibaya Nibaya Trananda Ganang Pribuna Amabhadivashina Manadi Bada Viravani Dekavranthamadi Yami Manadi Bada Viravani Dekavranthamadi Yami Dravai Yadagu Dravai Yadagu Tapyan Jinsa Jema Tapyan Jinsa Jema Shyam Jemai Shyam Jemai Adina Dana Adina Dana Viravani Dekavranthamadi Yami
တမာတိယာမိတမာတိယာမိသူတော်ပစ္စည်းကိုသူတော်ပစ္စည်းကိုမတရားယူခြင်းမှမတရားယူခြင်းမှဆုံးကြပါ၏ဆုံးကြပါ၏ကာမိတုမိစ္ဆာစာရာကာမိတုမိစ္ဆာစာရာဝိရမဏိသိက္ခာပရံဝိရမဏိသိက္ခာပရံတမာတိယာမိတမာတိယာမိကာမဂုဏ်မူရ၌ကာမဂုဏ်မူရ၌မမယွေယွေမမယွေယွေပြုကျင့်ခြင်းမှပြုကျင့်ခြင်းမှရှုကျင့်ပါ၏ရှုကျင့်ပါ၏ဘုဒ္ဓဝါဒဘုဒ္ဓဝါဒဝိရမဏိသိက္ခာပရံဝိရမဏိသိက္ခာပရံတမာတိယာမိတမာတိယာမိဘုရားအကျိုးစီးပွားပြောင်းဘုရားအကျိုးစီးပွားပြောင်းလိမ်ပြောခြင်းလိမ်ပြောခြင်းကုချိုးခြင်းကုချိုးခြင်းအပြင်းပြောခြင်းအပြင်းပြောခြင်းကျန်ပြောခြင်းမှာကျန်ပြောခြင်းမှာရှုံကြပါ၏ရှုံကြပါ၏သူရာမေရယသူရာမေရယဝိဇာဝိဇာဘုမာဒဋ္ဌာနာဘုမာဒဋ္ဌာနာဝိရမဏိသိက္ခာပရံဝိရမဏိသိက္ခာပရံတိယာမိမာတိယာမိကုသိုလ်တရားတို့၌ကုသိုလ်တရားတို့၌ဝိလိယစေတသောဝိလိယစေတသောမူရစေတသောမူရစေတသောจุตุสีตะโตจุตุสีตะโตเปเมกะโสเปเมกะโสระสีวารุโกระสีวารุโกตุสายิมุจิมะตุสายิมุจิมะชุจิมะอิชุจิมะอิสิเปยสิเปยอิเตมิปุญญะอิยามิปุญญะนิพพานัตตะนิพพานัตตะปิสิโยปิสิโยโหตุโหตุอิมังอิมังปุญญะภาคะปุญญะภาคะตัปปะตัตตะนังตัปปะตัตตะนังธัมมปาสีมาธัมมปาสีมาอิตระณีนะตะปิสังฆีนะอะทุกขังกตวะธัมมปปาฏีนะตัมปาฏีตะธัมมปาฏีตะเอตังการริยะมิตรปุพพะเณนะมิตรกายะปิมติยังมะนะสะกะวะลีตุตระกิสะนุติวะตะသတ္တနာတိရသတ္တံဒုက္ခမုက္ကတံဓမ္မံကောဟောယံသတ္တရံဓမ္မံနာကောလောယပရံဓမ္မံနာကောလောယပရံဓမ္မံတတဝတောရံဓမ္မံဗုဒ္ဓသာဓမ္မံတတဝတောရံဓမ္မံဗုဒ္ဓသာဓမ္မံတတဝတောရံဓမ္မံဗုဒ္ဓသာယသနုဘဝတုဧကဒုဒ္ဒတိပိတတံယေနိနိယသတောရတိတိဝမတ္တိတောဒုက္ခသုရိတုဒ္ဓသဗ္ဗံဝိစီတပတိတိယောမယုဒုဝေတံရိတံတံဓမ္မဟိကရိယာမထကုရိနာယတံတတံရဟိတိသာတေမောဇုသာသူဇုသဗ္ဗံသောရတိဘုရတိပါတိအရဟံသဗ္ဗေရောသာဝကိသောသံဃာကောတိအရဟံသဗ္ဗေရောသာဝကိသောသံဃာကောတိသာသနာ့ဥပိသောသံဃာရောမရေသိကဝိဥေပေါရိယောယူရောဂိမိနောလူမတေနုဒုတိတတံယိဒိသိပန္နံဝိရိယံဝါဒရောဘုလောတံယေနမယောနာဝေဝါလေကာယဝါရူရေဝတ္တိယဝိတေဥပဒမသမေယဝသမသနာဝေတုသူဝိတ္တာနာမရောကရံဒီယောမေနာကာလိမတိသကနာစိတ္တိစေယရောသနာပရိကဝိညာဉ်ယံမြံသာဒုက္ခဝိသေစီယမာနတံတိယဗုဒ္ဓမာဇာယကဗုဒ္ဓံဒုရကေဧဝမေသမဥဒေတုမနသဗဝယံအရိမန္တံမေတ္တာနာလောကသေမန္တံဘောယံပရိဟာနံဩဝဏရောဇာဟိရိသာသနပါရဝေရမတ္တဝတံဣတကသရိတိနမောတေအနုယောတသဝိတံတိတောဣတနာရေတေတေယဓမ္မမေတ္တဝိဟာရမေတ္တမဟုဣတေသာနုဘယံမသီလဝါဒသရိသာသံမံရောကာမိတုဝိညာကိလံအိသံဒုက္ခပတိယမုနာရိတိIndividuo bhagavara anumadhavuddho Vaisa sarana samana sivadho lokavidu Anandara
ဝိသကနက္ခတ်နဲ့ရှင်ပြီးတော့ဝိသကနက္ခတ်နဲ့ရှင်နေနေမှာဖွားမြင်တဲ့အတွက်ကြောင့်အမှန်ကတော့ဝိသကာ
ဘုရားပါဠိမြန်မာပါဠိသာနဲ့ရင်ဝါယီတို့ရင်နေဝိသယချန္တာခဝေချန္တာဝိသခနကသို့သောအိန္ဒိယရှင်ရဲ့အတန်းနဲ့ကြတော့သူကဝိသံကတမလို့တမ်းနဲ့တချို့ထွက်တာရှိတယ်တချို့ရောက်တယ်ဝိတိုင်းထွက်တာရှိတယ်လေဖိစာဖိစာတိအဲ့ဒါကဘုရားအိန္ဒိယမှာနေတဲ့အချိန်ကလည်းဒီဒီလေးလုပ်တယ်ပိစာကဒီစရာကအမှန်တော့ဝိသကာတိပဲပါဠိကိုမြန်မာနဲ့တွက်တော့ဝိသကာလို့တွက်တယ်ဟောတော့ပါဠိကိုယ်ကြီးဒုလုံတန်နဲ့အင်္ဂါနေရှင်ကမတော့ဝိသနဲ့ပဲသုံးတယ်ဒါကြောင့်ဘုဘွားကြီးရတယ်လေ KOFI နဲ့ရေးတဲ့ဒုလုံနဲ့မရေးဘူးပါဠိတင်းကိုလက်ပိစာကဒီဆိုတာကကသန်းလို့ဆိုရင်အဲ့ဒါတွက်တယ်ကလာနောက်ကအတန်လေးကိုအတန်ပြီမတော့အတန်တန်ပဲတော့ဘုရားဘုန်းတော်ကျောင်းတက်ခဲ့တဲ့မဂဒယူနီဗာစီတီမဂဒယူနီဗာစီတီဆိုတာကအဲ့ဒီတိုင်းကမြတ်စွာဘုရားလက်ထက်တော်ကဒီဝိဝိဒနာမင်းတော်ဇန်တက်တော်အုပ်ချုပ်ခဲ့တယ်ရာဇဂျီယိုတို့နာလန္ဒာတို့ပါတဲ့တိုင်းပေါ့မဂဒတိုင်းမဂ္ဂရာတိုင်းဖြစ်တဲ့အတွက်အဘိဟာပြည်နယ်ကမဂ္ဂရာတိုင်းကိုအကြောင်းပြုပြီးတော့ကျန်တဲ့မဂ္ဂရာကောလိဆိုပြီးတော့ကျန်တဲ့စတိတ်တွေမှာရှိကျန်တဲ့ဒီမြို့နယ်တိုင်းတွေမှာမြို့နယ်တွေမှာရှိတဲ့ University ကောလိပဲမိတယ်မဂ္ဂရာကောလိအဲဘုရော University ကျတဲ့ဗုဒ္ဓဘာသာမှာဒီကနေ့ဒီမဂ္ဂရာ University ဆိုအကြီးပဲသို့တော်သူကဘုံဘုံတော့ပါဠိတန်တိုင်းမြန်မာလိုမဂဒမဂဒနဲ့ပြောတော့ကလာဒါလောင်အပြည့်မလို့မကားတယ်မဂဒယူနီဗာစီတီပါရဏသီဆိုရင်လည်းဘုံဘုံကပါရဏသီနဲ့တော့ဝါရဏသီလို့ပြောတယ်ဆိုတာကဘုရားကပြောတယ်ဝိသကတိဆိုတာဝိသကတိကိုပြောတယ်ဝိသကလက်ကနဲ့ရှင်းပြီးတော့မှယေဇဝဘုရားရှင်ဖွားမြည်တဲ့နေ့ကိုအကြောင်းပြီးတော့ဝိသကတိတို့ပြောတယ်ဘာဒီမတိဗီလာမယ်မှန်တယ်။ဘုရားဘုန်းတော်ဗုဒ္ဓနေဆိုတာအဓိကအားဖြင့်မြတ်စွာဘုရားရှင်ပွားမြင်တော်မူတဲ့နေ့ကိုအကြောင်းပြုပြီးတော့ဗုဒ္ဓတေကိုဒုဗာလုံးဗုဒ္ဓဘာသာကြီးကျင်းပနေ။ယမနိုင်ငံတော်ဟာတော့ကဆုံသာကြီးဗုဒ္ဓနေဒီလိုမျိုးပြောတယ်။ပြီးစွာတေဆိုတာအင်တာနက်ရှင်နယ်မှာပဲသုံးတယ်။တော်ပြောရင်လာမြတ်စွာဘုရားရှင်ဘုရားရဲ့ဗတ္တိတို့ပြောရင်ဘုမရှင်ပါရှင်ပါဘယ်နည်းနည်းရှိတာလဲမြတ်စွာဘုရားတတ်တော်ဘယ်နည်းနည်းရှိတာလဲလိုက်ဆိုကြည့်လိုက်ဆိုကြည့်ဒီကဆုံလားပြည်ဒီရဲ့ထူကြတဲ့ကြံတဲ့နေလေးတွေပါသိတာဘုံဘုံလင်္ကာလေးစီတာရှင်လိုက်ဆိုကြည့်ยาธิปวาญญิยาธิปวาญญิโพธิเป็นโพธิเป็นพ้อเวนิพพานะพ้อเวนิพพานะยาธิปวาญญิยาธิปวาญญิโพธิเป็นโพธิเป็นพ้อเวนิพพานะพ้อเวนิพพานะกสุลามะกสุลามะปิติยะဣတိယရှင်မြတ်နိမတ္တံရှင်မြတ်နိမတ္တံကဆုံလာမြတ်ကဆုံလာမြတ်ဣတိယဣတိယရှင်မြတ်နိမတ္တံရှင်မြတ်နိမတ္တံကဆုံလာမြတ်ကိုမြတ်စွာဘုရားရဲ့ထူးခြားတဲ့နေ့တွေနဲ့မှတ်တမ်းယူထားတာဘယ်နည်းရှိလဲဆိုရင်နံပါတ်၁ကဗျာဒိတ်ပါလေဗျာဒိတ်တို့မြတ်စွာဘုရားဖျားဖြစ်ဖို့ရံပါရမီဘလောက်ဖြည့်ခဲ့ရလဲကြာပေါ့လားတည်တည်ခြင်းနဲ့ကဘာတည်းတည်တည်ခြင်းနဲ့ကဘာတည်းရဲ့အစဘယ်တော့ကလဲဆိုရင်သူ့မိသားရှင်ရတိဘောကဒီမင်္ဂလာမြတ်စွာဘုရားရဲ့ခြေရင်းမှာဒီဇာတ်နဲ့ပြန်ကြည့်ရတာပဲသူ့မိသားတို့သူ့မိသားတို့ဒီမင်္ဂလာမြတ်စွာဘုရားနဲ့တမန်တော်မြတ်ကြီးကြွလာတဲ့အခါခင်းသက်သာနာမည်မပြီးသေးတော့သူ့ဝိညာဉ်ပါလို့တ
တခါလေဒီဘဝပဲဖြတ်လျှောက်ပါတော့ဗျာဒီနည်းနည်းလေးကြံ့နေတဲ့အခါဘုရားလည်းကြွလာအဲ့ဒီမှာဒီပင်ကမြတ်စွာဘုရားကဘာပြတင်ပေးနေအေးပညာဖြစ်နေမယ်အဲ့ဒီမှာဗျာဒိတ်တော်ခံခဲ့တဲ့နေဟာလည်းပဲဒီကဆုံးလာပြီနေမယ်ဘယ်နေလဲကဆုံးလာပြီနေမယ်အဲ့တော့ပြောနေတာတော့ဒီဘုရားနဲ့ဘုရားရှင်တော်မြတ်ဖွားမြင်တော်မူတဲ့ဤဆိုတာကတော့တစ်ပါးလုံးစိတ်ဝင်စားနေတယ်လို့တစ်ပါးလုံးစိတ်ဝင်စားနေတဲ့ဒီနေ့မှာပဲဒီကဆုံးလမ်းပြည့်နေတဲ့တပိုင်းရောက်နေပြန်ကြည့်တဲ့အခါဘုံတို့ရသဗျာရှင်အလောင်းတော်သူမိတာရှင်သိဟောဒီမင်္ဂလာမြတ်စွာဘုရားရဲ့ဓမ္မဖျားဖြစ်ဖို့ရာဖြစ်ခွင့်ရဖို့ရာဗျာဒိတ်တော်ခံယူခဲ့တာလည်းပဲဟောဒီကဆုံးလမ်းပြည့်နေပြီဟုတ်လားဘုရားဆရာတော်ဘုရားဒီနေ့အလှူရှင်တွေတော်တော်လေးကိုဝမ်းမြောက်ပြုဖို့ရတယ်ခဏခဏပြောနေတယ်ဘုရားတော်လူရှင်တွေထပ်ပြီးရောဝမ်းမြောက်အောင်ပြောတာတို့ဘုရားရဲ့ဘွားတော်မူတဲ့နေ့တနေ့တည်းမဟုတ်ဘူးဗျာဒိတ်တော်ခံယူတဲ့နေ့နဲ့အတူတူပဲလို့ပြောတော့နောက်တစ်နေ့ထပ်ပြီးတော့ promotion မရဘူးလားရပါတယ်ရပါတယ်ဒါကြောင့်ဗျာဒိတ်တော်ခံတဲ့နေ့နဲ့ပဲဒီနေ့ကဆောလာပြီအဲ့ဒီမှာဗျာဒိတ်တော်ခံပြီးတော့မြတ်စွာဘုရား၄သိခြင်းနဲ့ကမ္ဘာတသိပါရမီဖြည့်ခြင်းရဲ့နံပါတ်၁စတဲ့နေ့ကိုပြောရင်လည်းအတူတူပဲအဲ့ဒီနေရာမှာဗျာဒိတ်ခံပြီးတော့မြတ်စွာဘုရားပါရမီဖြည့်လာလိုက်တာ၄သိခြင်းနဲ့ကမ္ဘာတသိပြည့်နောက်ဆုံးဘုရားဖြစ်မဲ့ဘဝကိုရောက်လာပြီဆိုတဲ့အချိန်မြတ်စွာဘုရားဖြစ်လာမယ်အလောင်းတော်သိတ္တတမင်းသားလေးကိုဖွားပြီတဲ့ဘယ်နာမှာဖွားလဲလုံးမနီလုံးမနီလုံးမနီဒီနေဝင်တော့လိုက်တာဒီဘောင်ပြုတ်ပါတော့ဘယ်နိုင်ငံနဲ့ဘယ်နိုင်ငံရဲ့ခြားလဲမှာဒီဘောင်နဲ့အိန္ဒိယဒီဘောင်နဲ့အိန္ဒိယဟုတ်ရဲ့လားဒီဘောင်မှာဒီဘောင်ဟုတ်တယ်ယေဇောဘုရားလက်ထက်ကနိုင်ငံကိုမေးတယ်မှာဘာနိုင်ငံနဲ့ဘာနိုင်ငံညာကပိတော်နဲ့ဒေဝရာကြမှာဟုတ်လားမဟုတ်လားဘယ်နှစ်ကဘွာလဲ68ကျော်မဟာသက်ကလေး68ကျော်ကဆုံးလာပြီတောက်ကြနေွယ်အဲ့ဒီမှာမပါဘူးဟောဒီတိနေကွာတိပါရမီဖြစ်လာပြီးတော့နောက်ဆုံးဘုရားဖြစ်မဲ့ဘဝမှာမြတ်စွာဘုရားဘေရမာယာရဲ့ဝါကြတိုင်းမှာပဋိသန္ဓေတည်ပြီးတော့ကလေးမောင်တော်သုဘဘုရားကိုအမတော်မေတော်မယံကအမြုံမလို့ပြောခံရတယ်မကျေနပ်လို့ဘုမေဟောဒီမှာငါမကိုယ်ရံထားပြီဆိုတော့အမတော်မောင်တော်ရဲ့မာနပြန်ပြီးတော့ထွက်သွားလိုက်တာလမ်းခုနနှစ်ပြည်တော်ရားမှာပဲလုံပြီးပြီအပြေရတယ်အင်းရဲ့တော်မှာအင်းရဲ့ကတော့အာယုဆွဲပြီးတော့ဘာလုပ်ခဲ့လဲမာနကလေး68ကျော်ကဆုံးလာပြီတော့ကြမ်းနေဒီတော့ဘုရားမနေတာလေတော့ကြမ်းလာတော့ကြမ်းလာဘုရားတော်တကယ်ရင်းဒီကားကကြမ်းတော့ကြမ်းလာနေပါလေသူ့ဆိုရင်တော့အေကမင်းနော်တော့ကြမ်းလာတော့ပြန်စော်ပြောလဲတော့ကြမ်းလာမင်းကတော်ရဲမစုံလဲအဲ့တော့ကဆုံးလာပြီတော့ကြမ်းနေ BC နဲ့ပြောရင် BC 623ဟုတ်မင်းနေအဲ့မှာမြတ်စွာဘုရားဘောမြင်တော်မူလာတာလည်းပဲနေနေကဆုံးလာပြီးနေအခုကျင်းပလာရလားအဲ့ဒီမြတ်စွာဘုရားရဲ့ဘောမြင်တဲ့ဘတ်လေးကိုဘုံလို့ကျင်းပလာမှာလားတော်တော်လည်းဘောမြင်တာကတော့ဘတ်လေးဒီနေ့မှန်နေအဖွားခင်ဘုရားလောင်းဘဝကိုစတင်ခံယူခဲ့တာလည်းပဲကဆုံးလာပြီးနေအဲ့ဒီမှာဖွားလိုက်ပြီဖာပြည့်ရဲ့ကြာစောစောဘုံဆိုတဲ့နေရာလေးမှာဖြာဒိဖွာမြင်ဘောဓိပေနမတော်ပါလေဘောဓိပေအဲ့မှာရေနော်ရီယာနဲ့ဒီမြတ်လက်ထပ်ပြီးတော့နတ်စည်းစည်းခံစားဘယ်နှစ်တော့ထွက်လဲ29 29နှစ်ဘယ်နှစ်ပြန်ရမလဲ35 35နှစ်ဘယ်မှာဖြစ်တယ်ဘောဓိမန္တေကမဟာဘောဓိပေရဲ့အောက်တော်တော်မူတဲ့
ဲ့ရွှေပလင်အပ္ပရာဇိတာရွှေပလင်ထပ်မှာမြတ်စွာဘုရားမန္လာပါကိုအကျွဲ့မဲ့ချေပုံးပြီးတော့ဖျားချစ်တော်မူတာလည်းပဲကဆုံးလာခြင်းလေအဲ့တော့ကဆုံးလာခြင်းကဆက်လာပြီးဘယ်နှပြည့်စီပါလဲ3ရက်3ရက်အဲ့ကဆုံးလာခြင်းကခုနှစ်လေးရောပါပဲနဲ့เตยะโตวะบาตะกะเนเตยะโตโกเนโหเนมะกะซงลาภิยะติอานิเรอะรีเนี่ยตะเนละละอิงกะละโบโลอ่าตองจาเนกะพอดาโหโลอุนิอะรีเนโหโลอุนิอะเจรบีซีลောက်ขึ้นต่อเลยสวยงาหยา ဖျားဖြစ်ဖို့ကျွတ်တော်မူတော်မူဟုတ်တယ်ဗျာ။အဲ့တော့ဖျားဖြစ်ကိုရောက်တော်မူတော်တဲ့အခါကျတော့ကြည့်လိုက်ရင်မြတ်စွာဘုရားဖျားဖြစ်အောင်ကြင်နေရတာက၄သိန်းချင်းနဲ့ကဘာလို့လဲ။ဖျားဖြစ်ပြီးတော့ခေါ်လိုက်တာတခါတည်းမြတ်စွာဘုရားရဲ့လက်ထံတော်ကိုခေါ်ရတယ်ဆိုတာကတကယ်ကိုမဟုတ်ဘူး။ဒီဘုရားနာမည်သမားတို့ဘဂလိခေါ်တဲ့မိစ္ဆာဒိဋ္ဌိတွေကအရင်အဲ့ဒီမှာကြီးပွားနေပြီမိစ္ဆာဒိဋ္ဌိဘာသာဝင်တွေကအဲ့ဒီနေရာမှာအရင်ထုံကားနေပြီဒီမိစ္ဆာဒိဋ္ဌိဝါဒကြီးတွေလွန်မောနေတဲ့နေရာရဲ့မှာတမ္မာဒိဋ္ဌိဒီလမ်းစဉ်ကိုမြတ်စွာဘုရားထုတ်ဖောက်ခဲ့တာသို့တော်အကြာကြီးရခဲ့တာနေပါမလားဗျာ54ပါပဲရတယ်အဲ့ဒီမှာသောသောကတဲ့ဗျာဒိတ်ဖွားမြင်ဗျာဒိတ်တော့ခိုင်းရင်းဖွားတော့မူရင်းနိဘောရီပင်အောင်မှာဖျားဆက်စစ်ဧကံဖြစ်တဲ့နိနံပါတ်၄ကဟောမြင်အဲ့ဒါအဲ့မှာဘုံဘုံတော့ဆရာတော်ဗျာဒိတ်ရဲ့အစုံမင်းပညာရှင်ရဲ့အစုံမင်းနောက်ထပ်တစ်ခုထူတာပါလဲဆိုရင်ယသဗျာဗုဒ္ဓဖြစ်စေဘုဒ္ဓဝင်အကျင်းကိုဟောရတာလည်းပဲကဆုံးသားမြင်နိပစ္စည်း989ခုနှစ်မှာဘုရားပြုပြီးတည့်ပေါ့ဗျာတဝါအတွဲမှာမြတ်စွာဘုရားဘုရားဖြစ်စဉ်ဘုရားဝင်ခြင်းကိုဟောခဲ့တာလည်းပဲသစ္စာမြင်ပြီအဲကြောင့်ဘုရားတိဖွာမြင်ဘောဓိပင်ဟောဝင်နိဗ္ဗာန်ဟောလိုက်တာအဲ့ဒီတဝါကဘုရားဝင်ခြင်းကဆက်ပြီးတော့59ဝါကာလပတ်လုံးဟုတ်ကဲ့ဒေသနာပေါင်းဒီကနေ့အားလုံးသိပြီပိဋကတ်ဘတ်တော်ဒီကေလို့ပြောရင်တပက္ခဏလို့ပြောရင်7400အကုန်လုံးပြည်သူဟောရင်မြတ်စွာဘုရားမြတ်စွာဘုရားဟောခဲ့တာဟောရင်ဟောရင်လည်းတတ်တော်80ပါတော်49ဝါပါတဂရတရား48ခုနဲ့ပစ္စည်း640ပစ္စည်း543ခုနဲ့အဲ့ဒီမှာဘုရားရှင်ဗာပြန်ပါတယ်ပြိနေပါဆန်သွားပြီဟောကျောင်းရှင်အားဒီနေ့လို့ဒီတေးကိုပူဇော်တဲ့နေရာမှာဒီနေ့ဆရာတော်ဘုရားဆုတောင်းတဲ့မာဒီသူရှင်ရောအလုံးလောကချမ်းသာမိသားစုများရောဟောငါတို့အဓိကပူဇော်တဲ့ဒီတီယေဇောဘုရားရဲ့ဗန္ဒီဝိနည်းကိုငါတို့ပူဇော်တာပဲသို့တော်လည်းပဲယေဇောဘုရားရဲ့ဒီကဆုံးလားပြည့်နေမှာဝိနည်းကိုအကြောင်းပြုပူဇော်လိုက်တဲ့အခါငါတို့ပူဇော်လိုက်တဲ့ဒီနည်းမှာဟိုးယေဇောဘုရားအလုံးတော်ဗျာဒိခန္ဓာနဲ့ဒီနည်းပဲဖွာတော်မူခဲ့တာနဲ့ဒီနည်းပဲခုတွေပဲကြောင်းသွားတာဘုရားဖြစ်တော်မူတာလည်းပဲဒီနည်းပဲနောက်တော့ဘုရားဝင်ခြင်းကိုဟောရတဲ့အနေဒီဒီပဲနောက်ဆုံးတရားဓမ္မကိုဟော49ဝါးပြည့်တဲ့ချိန်ပြိဋိဘံဆန်တော့လေဒီနေ့ပဲဒါကြောင့်ဒီထုံးဒီမြတ်ငါရဲ့ကိုခရီးတို့ fit in one ပေါ့ဟုတ်လားငါရဲ့ကိုတရားချင်းပေါင်းပြီးတော့ဉာဏ်ကြီးမပူဇော်လဲရအောင်ပူဇော်လဲရတယ်အဲ့တော့ပူဇော်ကြတာတော့ဒီကနေ့ဆရာတော်သံဃာတော်ရှင်မြတ်ကြီးကိုဆွမ်းကတဲ့ဒူရာအော်ရရင်းနဲ့လူတွေအဲ့ဒီတည်းကကျွေးမွေးအခန့်နဲ့ကောင်းပါလေတော်တော်လည်းပဲဒီချိန်မှာဘုံဘုံတော့ဘာကိုအနစ်ရှာရမှာလဲဒါလူသားတယောက်တော့ပြောရင်ဒါမြတ်စွာဘုရားရဲ့ဘိုင်ယိုဂရဖီပြောနေတာနဲ့အတူတူပဲမြတ်စွာဘုရားရဲ့ဘိုင်ယိုဂရဖီမှာကြည့်လိုက်တော့
ဝိနေအချိန်ကနေလူဆက်ဖြစ်တဲ့အချိန်ကနေအသက်29နှစ်တိတောကိအာယုံကာမဂုဏ်တွေမခံလိုက်ရခံလိုက်ခဲ့တယ်နော်မိမိရဲ့ဘဝချမ်းသာကာမဂုဏ်အာယုံချမ်းသာကိုဇနီးမယားနဲ့ယူခဲ့တယ်တားရဟုတ်လားနဲ့ဝေခဲ့တယ်ဟုတ်ပြီအဲ့ဒီကနေပြီးတော့မှလောကသားတွေရဲ့တတ္တဝါတွေကိုကဲပဲဆိုတဲ့ပြင်းထန်တဲ့ဆန္ဒဝရိယနဲ့အလောင်းတော်ဘာလို့လဲစနီမယားရောတားရောရှင်နှန်းတော့ဘာအကုန်ဆော့ပြီးတော့တော်ထွက်ပြီးတော့မှပါတော့တယ်တရားချလိုက်တာလွယ်လွယ်လေးနဲ့ရတာဟုတ်ရဲ့လားဟုတ်ပါဘူးဘယ်နှစ်ရှာချောင်းနေချောင်းနေရှာတာခဏတော့သာမန်သူလူကိုလို့အရင်သားပေါ့ဟုတ်ရှင်မင်းရဲ့သာစัจ जा မင်းတော်ဖြစ်နိုင်တော့အောင်လူညံ့ပြီးတော့တိမ်မွေ့ပြီးတော့တကယ်အစ်စ်မြတ်တဲ့ပုံပေါ်တရားရောဘလို့စင်းစင်းရဲ့နဲ့ရှာပွေခဲ့တယ်။ဖယားဖြစ်တဲ့ခြေကစားပြီးတော့တခါလဲဟောလိုက်တာပို့အတွက်တခုမှမပါဘူး။သွေးသားတော်ဆက်တဲ့ဆွေမျိုးတွေကိုလည်းဟောတယ်။မတော်ဆက်တဲ့သတ္တဝါအားလုံးကိုလည်းဟောလိုက်တာ။55ဝါကာလမှာတော့နောက်ဆုံးပြိနေမှာဆန္ဒတိသုဘပရမကြီးကိုတော်မှာသူတို့ပြောရရင်တရားရောက်ဆုံးလေတရားပြီးတော့နောက်ဆုံးဟောပြီးတဲ့အချိန်ကျမှသိနေမှာစတာ။ပြောရရင်လုံဝတ္တန180လေးပါမြတ်စွာဘုရားသည်ကာမဂုဏ်အာယုံကိုလည်းခံစားပါတယ်။ဒီတော့တွေကနေပြီးထွက်ခဲ့တယ်။ဒီတော့ကထွက်လာအမြန်ဆုံးဖျားဖြစ်ကိုလည်းကျင့်ခဲ့တယ်။ကျင့်လို့ရလာတဲ့သဗ္ဗညုတဉာဏ်တော်နဲ့ဟောပြလိုက်တာ။ဒီကနေ့မြတ်စွာဘုရားရဲ့တရားတွေကိုဘုံဘုံတို့အားလုံးနာကြားခွင့်ကျင့်တော်ဝဲမရဘူး။ရပါပါဗျာ။ရပါပြီ။ဓမ္မစွာဘုရားရဲ့ဗုဒ္ဓဖြစ်ခြင်းဒီအာယုံတွေ့ရင်ဘုန်းကြီးတို့အားလုံးကလည်းမလုပ်ရမှာလေ။အခုအားလုံးသာသမီရှိတဲ့လူတွေရှိတယ်၊ဇနီးမယားတယောက်ကြာရှိတဲ့လူတွေလည်းရှိတယ်၊မရှိတဲ့လူတွေလည်းမရှိဘူး။ဇနီးမယားတယောက်ကြာမရှိတယ်ပဲကို၊ရှစ်ခင်ရတန်ရုံးစဉ်ရှိတဲ့ညီကောင်မောင်နှမတွေနဲ့တို့တွေတို့ထိုင်ရမယ်။လောကီအာယုံကပ္ပကုနောခံစားရတာပါပဲ။သို့တော့ခံစားတဲ့အချိန်နဲ့ခံစားရခွင့်ရှိတယ်လို့ဒီတော့လည်းမှာပဲအချိန်ကုန်ပြီဒီတိုင်းပဲဆက်သွားမယ်ဆိုရင်ရောဘဝတောင်မကြည့်ပါဘူးကြည့်ပါလောကတောင်မကြည့်ရတာထားတော့ကိုလူဖြစ်တဲ့လူဘဝတောင်မကြည့်သေးဘူးအဲ့တော့ဘာသာယူပြီးဘာသာယူဘာသာဝေကယူပြီးအတုခွားမလို့ဆိုရင်ဟောရှင်တော်မြတ်ဘုရားလိုစัจ जा မင်းစည်းစိမ်အောင်ခံစားပိုင်ခွင့်ရှိတယ်မင်းသားတယောက်ကသူတော်ရခဲ့တဲ့ကာမဂုဏ်အာယုံပေါ်ကိုဇနီးမယားနဲ့တားတော်စွန့်ပြီးတော့တရားထွက်ရှာနိုင်ခဲ့တယ်ဆိုရင်အတိဒီကနေ့မြတ်စွာဘုရားကိုပူဇော်တဲ့နေရာမှာဘုရားရှင်ရဲ့ဒီလမ်းကြောင်းအတိုင်းငါနေပဲကာမဂုဏ်အာယုံကိုခံစားရတာဒီတော်လေးကနိုင်သလောက်တော့တရားရှာပြီးအခြေယူပြီးတော့ထွက်ရအောင်ပါပဲဒါလေးသာဝေဟာယူမလို့လားဟုတ်ပြီကိုယ်အတွက်ဘဝချမ်းသာကိုတရားရှာပြီးထွက်လာခဲ့တယ်ကိုရလိုက်တဲ့ဘုရားဆိုတဲ့ဂုဏ်ဉာဏ်ကြီးနဲ့ပြည့်စုံသွားရောမြတ်စွာဘုရားလွတ်သွားတဲ့အတွက်ဒီသူ့အတွက်လားတတ္တဝါလေးအတွက်လားတတ္တဝါလေးတတ္တဝါလေးအတွက်ပဲလွတ်သွားလိုက်တဲ့အခါလေးတတ္တဝါ80ပြိဋိဘသံဃာနည်းဒီမယမနာတလဆက်ကိုသာသနာပြုပါလားဒါလေးကိုနောက်တစ်ချိန်နံပါတ်1အနေနဲ့နိဂမ်းစာယူပြီးတော့ဟောဘဘဝကိုအတရားရှာရမှာဖြစ်တယ်လို့။ငါသိတဲ့ဒီဓမ္မအတိတွေငါကိုယ်တိုင်လည်းသိတဲ့သိအောင်လုပ်ပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေလည်းဒီဓမ္မအတိတွေရင့်ကျက်ဖို့ရန်သိကြဖို့ရန်အတွက်အလိုတည်ဥဆောင်နေတဲ့ရှင်ဘုရားကြီးများနဲ့ပေါင်းပြီးတော့ဒုသာအားလုံးရဲ့နှလုံးသားမှာရှင်တော်မြတ်ရဲ့ဓမ္မအနှစ်တွေကင်းအောင်အလိုလုံးရအောင်ပဲလို့လည်းပဲဒီလိုသိစိတ်ဒီမှာနာဝေရယုံမလို့တတိတာဝမလို့အဲအဲ့ဒါတော့မြတ်စွာဘုရားကိုပူဇော်ရရောက်မှာဘောဒီတိုင်းဒီဩဃာတာလေးဆိုကြတော့ဒီနေ့အထင်းမှတ်နေတဲ့ပူဇော်ပြီးပြီးသွားမယ်ဆိုတော့ဒါဘာမှမဆန်ဘူးညမြတ်စွာဘုရားရဲ့ဘယ်ကုရမီကိုကြည့်သူကိုယ်တိုင်လည်းကာမဂုဏ်အာယုံခံစားသလိုကိုယ်လည်းပြန်ကြည့်အင်္ဂါလည်းကာမဂုဏ်အာယုံခံစားနေတာဟာဒီကြောရရနေသူနဲ့အချိန်ကြတဲ့အခါသူများအတွက်တရားတွေပြီးကျင်တော့ထွက်သွားသလိုငါတို့လည်းပဲငါတို့ဘဝအတွက်နံပါတ်1တရားတွေသိအောင်ထွက်ရှာတော့မယ်ငါတို့သိတဲ့ဒီဓမ္မအသိကိုကျန်တဲ့လူတွေသိနိုင်ရအတွက်မ
မြတ်စွာဘုရားတို့တပည့်ညွတ်တဲ့ဉာဏ်တို့မဟုတ်တော့တယ်ပဲမြတ်စွာဘုရားရဲ့တရားဒေသနာတွေကိုဖြတ်ပြီးနေတယ်အဘိဓေဆရာတော်ကြီးတွေနဲ့ငါတို့သာသနာကိုဖြတ်တွင်းပြုရင်းနဲ့ပဲဟောဒီဓမ္မတွေကိုဘုရားရှင်ဖြတ်ဝေတယ်လို့ငါတို့လည်းပဲမတိမချင်းကိုယ့်အတွက်ရောသူမအတွက်ရောဒီဓမ္မတွေဖြတ်ဝေဖို့ကျင့်သုံးဖို့တော့ရအောင်မယ်လို့အဲ့လိုလေတတိကတ်နိုင်ဘုရားနဲ့တန်ဖိုးသူမြင်မှာပါဘာ။မြင်ပါပါ။အဲ့ဒီမှာတော့သုံးပရိသတ်ကြီးဘုရားကဘာနဲ့တတ်တည်ပြသွားလဲဆိုရင်တတ်တော်ရှိစေဟောရော55ဝါပြည့်တဲ့ကြည်နောက်ဆုံးကုသနာရပြီမာမမာလာမင်းတို့ရဲ့အင်ဂျင်တော်မှာဘွာမှာလုံမလီတာမောအင်ဂျင်တော်ပရိသေဝါစာတော်လည်းအင်ဂျင်တော်ပဲတော်မြတ်ကြောင့်သာဟိုမှာကနှစ်ပြည်တော်ကျောင်းကဂုပရိသမောအင်းညင်းတော်ပရိနိဗ္ဗာန်ဆန္ဒကမန္တန်ဘင်းတို့ရဲ့အင်းညင်းတော်ပါနောက်ဆုံးမြတ်စွာဘုရားအဲ့ဒီမှာမြောက်ဘက်ကိုကောင်းမြတ်တမ္ပတ်ကိုခြေစင်းနှစ်ပင်အတွဲနဲ့အတွဲနဲ့ပေါက်နေတဲ့အင်းညင်းမြေကြားထဲမှာချထားတဲ့တလုံးညောင်းဆောင်ပေါ်မှာတည့်ရတန်တောင်းနဲ့သတင်းသုံးမှုပြီးတဲ့အခြေနောက်ဆုံးမှခဲ့တဲ့ဇာတိပေါ်တော်မှာဘုံဘုံတို့တည်ထားဖို့ကောင်းနေတယ်။ဘာမှလည်းပါဠိလေးတို့ပြောစမ်းပါအပြီးတော်လေးတက်နေတယ်။ခန္ဓာနာလေးပိတ်ခွေအာမတရားမျိုးရောဝရဓမ္မသင်္ခါရအပမလေးနတ်တံပါလေး။အဲမိမိကြီးဒီလက်ရှိဘုံတို့ရမယ်။ခန္ဓာနာသင်္ခါရပိတ်ခွေအာမတရားမိဘော။ချက်သားတို့ဒီအချိန်မှာငါပြန်မင်းတို့ကိုနောက်ဆုံးစကားမိတ်ပြန်ခဲ့တော့မယ်။မပြောဘူးလား။ဝေယဓမ္မသင်္ခါရမြေမြေလည်းသင်္ခါရမှန်ရင်ကိုယ်တိုင်ဝင်တယ်လောကမှာအနန္တတကုရှင်ပါတို့ကိုအကုန်လုံးကကိုယ်တိုင်တွေးကြတာကိုအကုန်လုံးကအိမ်မက်ပြုခံလာရတယ်ဒုဗျာရှင်တော်မှာရှားထားတဲ့ခန္ဓာကိုယ်ကြီးကိုတကုနဲ့မတိအောင်ထားလို့ရတာအဲရောဝေယဓမ္မသင်္ခါရမြေမြေလည်းသင်္ခါရသက်ရှိသက်မဲ့မှန်ရင်ငါဘုရားလို့တကုရှင်ပုဂ္ဂိုလ်ကြီးတော်မှာဖြစ်ပြီးပြင်ရသေးတယ်ဝိပီတင်ရသေးတယ်မင်းတို့အားလုံးကြည်ကြဒီလိုပြောတာပဲပြီးတော့မှနောက်ဆုံးစကားလေးအဲ့ဒီမှာမှနာဒါကြောင့်အဘုမဒိနာသမာဒိထားငါဘုရားကတော့အနစ်မရှိတဲ့ဒီခန္ဓာကိုယ်ကြီးတွေကအနစ်ရှိတဲ့တရားကိုရအောင်ရှာတော့ဘုရားဖြစ်ကိုကျင့်ပြီးတော့နိဗ္ဗာန်ချမ်းသာသွားတော့မယ်မင်းတို့လည်းအဘုမဒိနာသမာဒိထားမမိညာနဲ့မင်းတို့ရဲ့အနှစ်မရှိတန်ဖိုးမရှိတဲ့အဲ့ဒီခန္ဓာကိုယ်ရင်းထဲကနေအနှစ်ဒီတန်ဖိုးတွေနဲ့အပြည့်ရှိတဲ့ဓမ္မကိုမင်းတို့ရအောင်ရှာကြမမိတဲ့တတိနဲ့နေထိုင်ပြီးတော့ရှာကြတော့မှာနေတာပဲတော့ပါ့မလားအဲ့တော့မြတ်စွာဘုရားကိုပူဇော်တယ်ဆိုရင်ဘုံဘုံကဖြစ်တဲ့အချိန်ကနေစတင်ပြီးတော့လူသားတရားရဲ့ဘဝဖြစ်စဉ်ကိုတပြည့်တည်းတန်ဝေကယူအတိညာဉ်ကြီးအဲ့ဒီမှာကတ်ပြီးတော့ဘုရားရဲ့တန်ကြောင်းတိုင်တိုင်ရဲ့တိုင်ရဲ့နောက်ဆုံးဘုရားရဲ့ဒီစကားလေးပါရုံပြုပြီးတော့ဩငါတို့လည်းပဲယေဇဝဘုရားရဲ့ဝိဉ္ဇဉ်နေဗုဒ္ဓနေဆိုကျင်းပနေတယ်လို့ဝိဉ္ဇဉ်နေရှိသွားရင်တည်ရင်းနေဆိုတဲ့မဟာစေမာတ္တရတရား48ခုကဆုံးလာပြီးအင်္ဂါနေဟာလည်းပဲအတို့ဘုရားရှင်ရဲ့ဘဝတစ်ခုဘဝသတိအပြည့်မြင်ပြီးတော့နိဗ္ဗာန်စံကြောင်းပြန်ပြောင်းကြွတဲ့နေပဲလို့အာယုံပြုပြီးရင်ကိုယ့်ရဲ့မရောက်သေးတဲ့တေလေးစက်ကြာကာလလေးမှာကိုယ့်ကိုယ်ကိုပြန်ဆင်ခြင်ကြီးပေါ့ငါသည်ဘဝအတွက်ဘလောက်ဒုက္ခပြီးပြီပါလိတဲ့ဆိုရင်ဓမ္မနိတိလောကသားတွေအတွက်ငါရဲ့အသိဉာဏ်တွေနဲ့ငါရဲ့ပိုင်ဆိုင်မှုတွေနဲ့ငါရထားတဲ့ခန္ဓာငါးပါးနဲ့ဘလောက်များတရားအသိတွေရအောင်ဆုံးဆောင်ပေးပြီးနေတယ်ဟုတ်တယ်မလားအယောဘီလောကသားတွေကိုမလုပ်ပေးနိုင်တာငါရဲ့ဘဝရဲ့နောက်ဆုံးအခြေဆိုတာလည်းငါလည်းပဲရှိအောင်မှဖြစ်တယ်တော့ညာငါရဲ့နောက်ဆုံးအခြေနောက်ဆုံးထွက်သက်မရောက်ခင်မှာဘုရားရှင်ကိုယ်တော်မြတ်ကြီးလိုပဲငါ့ဘဝမှာတမိုင်းမှတ်တိုင်းကကောင်းနေဘလောက်စိုက်ထူတိုင်းနေလေကိုယ့်ကိုယ်ကိုပြန်သုံးသပ်ဖို့မလိုဘူးလားအဲ့ဒါမှငါလေဒီနေ့ကျင့်ပါလေဗုဒ္ဓမေဟာတကယ်တန်ဖိုးမဖြစ်နိုင်တဲ့နေ့ဖြစ်ပါမိပြီ။ဒါကြောင့်ဘုန်းကြီးကအဲ့ဒါပါပဲ။ဒုတိယရဲ့ဘဝဖြစ်စဉ်အတိုင်းပါပဲ။ဒ
ဘုန်းကြီးရဲ့ဘုရားရှင်ဟာဟုတ်ကဲ့လောကမှာဘာသာပေါင်းများစွာကနေသူတို့ဘုရားဘုရားနဲ့ပြောနေတဲ့ပုံပုံတွေနဲ့ရှိပါလေဘယ်သူတွေကဘုရားလို့ဘလောက်ပဲပြောပြောလက်တွေ့ကြံကြတဲ့ဟိုမမွေးငယ်တဲ့ကနေဘုရားဖြစ်နေဗျာဒိတ်ခံတဲ့နေ့အဲ့ဒီကနေမွေးတဲ့နေ့မွေးတဲ့နေရဟောတဲ့နေရအဒီတိအိန္ဒိယနေပေါ်မှာဆိုဖွားပွင့်ဟောစာအကုန်ရှိတယ်ပြောလို့တော့စာပေအခိုင်အမာပထဝီသမိုင်းအခိုင်အမာနဲ့တည်ရှိပြီးတော့ဒီကနေ့လက်တွေ့ကြကြဓမ္မကိုကျင့်သုံးရင်လက်တွေ့ချမ်းသာတဲ့တရားကိုပဲဟောခဲ့တဲ့တို့ဘုရားရှင်ကိုပူဇော်ရတာတကယ်တဘုံမဖြစ်နိုင်ဘူးဘုရားဘာသာတရားဘွားလို့ပြောရင်မကောင်းဘူးလားအာမင်ဒါကြောင့်အားလုံးဒီကနေ့လူသားဘဝကနေမဟာလူသားတရားရဲ့စွန့်ရည်ကိုပြပြီးတော့ဘုရားမြတ်ကိုရောက်တော်မူအောင်ကျင့်သုံးတော်မူခဲ့တဲ့တို့ဘုရားရှင်ရဲ့ဝိရောမူရေနေဆောဆောအသက်ပြောတယ်အသက်ကောင်းလို့ရှိနေတော့ပြန်ပြီဒီနေ့မြတ်စွာဘုရားရဲ့တတ်တော်ဘယ်နဲ့နေလဲပြီးရင်ဘုရားရှင်တို့မပြီးပတ်တင်တော့အမယ်နေခေတ္တဆိုရင်သာသနာ့နှစ်ဘယ်လောက်ရှိကြလဲပြော1561ပါဟာအခုက1561တည်းမြတ်စွာဘုရားရဲ့တတ်ဝါတော်တတ်တော်55ပါဟုတ်တယ်1600 ရောမြတ်စွာဘုရားဘယ်နှစ်မှာတော်တော်လဲ29 29ဘယ်နှစ်မှာဘုရားပြန်35နှစ်ထက်ပါ1600အဲဒါဆိုရင်ဘုရားရှင်ဘွားတော်ပေးတဲ့နေ့ဘယ်နှစ်ရှိပြီလဲ1600ကိုယ်တော်အထင်ကြီးကြီးရတော့ဘုရားသက်တော်တော့မလားဟုတ်လားအဲကြောင့်ဆောဗျာဒီကနေ့လောကကြီးရဲ့အဲမှာဘယ်ရာနဲ့မှမတူအောင်တဘောမပြတ်နိုင်တဲ့ဘုရားဖြစ်အောင်ဘုရားဘွားကိုလည်းရအောင်ယူခဲ့သလိုဟောခဲ့တဲ့ဓမ္မအနှစ်ကလည်းဘယ်ဓမ္မနဲ့မှဘယ်သူပြောတဲ့ဓမ္မဆိုတဲ့စကားလုံးနဲ့မှမတူတဲ့တရားကိုဟောပေးခဲ့တဲ့တော့ဘုရားရှင်ဒီကနေ့သက်တော် 2641ရောက်လာတယ်ရောက်လာပြီဒါကြောင့်အားလုံးဒီကနေ့အဲ့ဒီကိုယ်ကိုပူဇော်ပြီးတော့မြတ်စွာဘုရားရဲ့လာခြင်းကောင်းပုံကနေပြန်ရင်းကောင်းပုံတွေကိုအာရုံပြုပြီးတော့ကိုယ်လည်းပဲနေပြီးတော့မတိခင်စัจ जान ကာလလေးမှာမိမိအတွက်သာသနာအတွက်လောကအတွက်မှတ်တိုင်ကောင်းပြီးစိတ်ထုတ်နိုင်ပြီးတော့ဘုရားရှင်ရဲ့သာသနာတော်မြတ်ကြီးကိုတည်တတ်ဆောက်အောင်များစွာนีโลลันโลท่นตอกปิสิธรรมณฐานะเนตาตนาปยุไนเดปกโกรีผิดจาบาสีโกตติโยคะกินเวโยคะกินเวอิมยะฉันมาสิจองอิ
ဣတိယသတ္တစီကြောင့်ကောင်းကျိုးမင်္ဂလာကောင်းကျိုးမင်္ဂလာပါစေခြင်းဖြစ်ပါစေခြင်းကျိုးမှာကျိုးမှာတနေ့တာတနေ့တာအဟာရအဟာရလူရှင်ဖြစ်ကြသောလူရှင်ဖြစ်ကြသောဥအောင်သေးဥအောင်သေးတော်ကျူကျူဝင်တော်ကျူကျူဝင်မိသားစုနဲ့အတူမိသားစုနဲ့အတူမိတော်များမိတော်များမြတ်စွာဘုရားမြတ်စွာဘုရားမူရှိသောမူရှိသောသံဃာတော်သံဃာတော်ရှင်မြတ်တို့ဤရှင်မြတ်တို့ဤအံတော်ဘာ၌အံတော်ဘာ၌တရဏဂုံတုံးမှာသံဃာတော်သံဃာတော်ရှင်မြတ်တို့ရှင်မြတ်တို့ကျုပ်ဖာကျုပ်ဖာပွားများအပ်တော်ပွားများအပ်တော်ပရိမိတ္တာပရိမိတ္တာဘာဝနာကိုဘာဝနာကိုကျူတည်စွာကျူတည်စွာအားကြကြပါကုန်၏အားကြကြပါကုန်၏ရှင်ဘုရားရှင်ဘုရားမိသီမကုန်၏မိသီမကုန်၏ဆရာတော်ဆရာတော်ဟောကြားတော်မူကားသောဟောကြားတော်မူကားသောတရားစကားတို့ကိုလည်းတရားစကားတို့ကိုလည်းကိုသေးစွာကိုသေးစွာအားကြကြပါကုန်၏အားကြကြပါကုန်၏သွားရောက်လာသောသွားရောက်လာသောသံဃာတော်များနှင့်သံဃာတော်များနှင့်အပရိသတ်တို့အားလည်းအပရိသတ်တို့အားလည်းမြစ်လေသာမြစ်လေသာသခိုင်မူရင်းငါတို့ဖြင့်သခိုင်မူရင်းငါတို့ဖြင့်စက္ကစက္ကလူရန်လူရန်ရွှေမွေးကြပါကုန်၏ရွှေမွေးကြပါကုန်၏ရှင်ဘုရားရှင်ဘုရားသံဃာတော်သံဃာတော်ရှင်မြတ်တို့၏ရှင်မြတ်တို့၏ဖန်မြင်ကံဆန်မြင်ကံကြောင်းစေကြောင်းစေပစ္စည်းလေးပါးနှင့်ပစ္စည်းလေးပါးနှင့်ဒုက္ခရာရာဒုက္ခရာရာသုံးဆောင်နိုင်ရန်အတွက်သုံးဆောင်နိုင်ရန်အတွက်နဝကံမသဝကံမလူတွေတို့ကိုလည်းလူတွေတို့ကိုလည်းရန်ကြပါကုန်၏ရန်ကြပါကုန်၏ကောင်းမှုသည်ဤကောင်းမှုသည်ဤကောင်းမှုဤကောင်းမှုစေရနာသည်စေရနာသည်ရှင်ရဲ့ခတ်သေးရှင်ရဲ့ခတ်သေးကြောင်းကြခတ်သေးကြောင်းကြခတ်သေးချုပ်ငြိယာဖြစ်သောချုပ်ငြိယာဖြစ်သောနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ကောင်းအထောက်အပံ့ကောင်းဖြစ်ပါစေဖြစ်ပါစေဤကောင်းမှုကြောင်းဤကောင်းမှုကြောင်းမိသားစုအားလုံးမိသားစုအားလုံးကိုယ်ကျမ်းမာကိုကျမ်းမာစိတ်ချမ်းသာစွာဖြင့်စိတ်ချမ်းသာစွာဖြင့်သာသာအရာရာသာသာအရာရာရှင်ပြရပါတို့ဤရှင်ပြရပါတို့ဤကောင်းမှုဤကောင်းမှုအဖို့အဆုကိုအဖို့အဆုကိုယေရှုကြီးမာယေရှုကြီးမာမိဘဘုရားမိဘဘုရားဆရာသမားဆရာသမားအစထား၍အစထား၍ကိုသောနာကိုသောနာအိမ်သောနာအိမ်သောနာရက်ခွဲဆောင်နာရက်ခွဲဆောင်နာနိုင်ငံဆောင်နာနိုင်ငံဆောင်နာမြေရဲ့တနေမြေရဲ့တနေမြမမင်းမြမမင်းနတ်တို့တနေနတ်တို့တနေသညာမင်းသညာမင်းအစိုးရမင်းတို့အားလေအစိုးရမင်းတို့အားလေကုတုအမြကုတုအမြလေဝေငှပါ၏လေဝေငှပါ၏သုံးသက်တဘုံသုံးသက်တဘုံဒီတိုင်းဘုံသောဒီတိုင်းဘုံသောလူနတ်မြမလူနတ်မြမဝါသူကဘာမကဘာသူကဘာရသရဝါမြအာသရဝါရကုတုအမြကုတုအမြပေဝေငှပါ၏ပေဝေငှပါ၏ဒဂဝါဒုဒဂဝါကုတုအမြကုတုအမြရှားကြ၍ရှားကြ၍ကိုစိတ်နှပြကိုစိတ်နှပြကျမ်းမာကျမ်းမာချမ်းသာကြပါစေသောချမ်းသာကြပါစေသောကုတုYeah.
Thank you.